ကနောပါဗျာရန်တိနီလာ channel ကနေပြန်လဲကြိုဆိုလိုက်ပါတယ်မင်းဆရာတော်မိ ंजा ချက်ကိုမင်းကြီးညိုကြားတော်လဲမိမိပေးထားတဲ့တပင်ရွှေထီးဆိုတဲ့နာမည်ကိုအလွန်ခြိုက်တဲ့အတွက်ပြန်မရှောက်ပွဲစိတ်စိတ်နေပါတယ်တပင်ရွှေထီးကို varphi မြင်ပြီး၃ရက်မြောက်တဲ့နေ့မှာမိုးတောင်းစော်ဘွားလက်ဆောင်ပဏာဏီနဲ့တူနောက်ပါအင်အားတထောင်နဲ့မင်းကြီးညိုလက်အောက်ကိုခိုးဝင်လာပါတယ်မင်းကြီးညိုဟာမွေးဖွာကာသမင်းသားရဲ့ဘုံကြောင့်ရှမ်းနေခိုးဝင်လာလဲလို့မှတ်ယူတဲ့အတွက်လက်ရုံးကိုစမ့်ပြီး nga ne nga ta layung na pa pyain san ywe lou chan lien khan nai yu la lo chung wa daw mu ba le devin shuti ko lun zaw chimet no daw mu de de phawwa daw de ne a tu a thainaw ji khun na u ko anika kha sa si ba le thainaw ji re ga lo min ji sui shin thiha shin ni da shin paramya shin nat daw pya gao goro ne si yan au goro lo bae phit ba le di thainaw ji re ga devin shuti ye bekin long chun yi da ma ga tan ei bi ya ne loki lakaudara pinya re go ba anika tin cha pa ya tu re phit ba le ထိုင်းတော်တွေထဲမှာမင်းကြီးဆွေနဲ့သူစနိရှင်မျိုးမြတ်တို့ဟာတမိုင်းမှာအရေးကြီးတဲ့ခန်းကနားကပေါဝင်ပါလေ။မြန်မာတကြရ899ခုတဘူရဲလာဆန်း12ရဲ့ဘိုးတော်ဦးနေနေတက်ချိန်မှာဘွားရှင်မင်းတရားကြီးဘယင်းတော်ရဲ့လောင်းလျာဖြစ်လာမဲ့ရှင်ရထုကိုတပင်ရွှေတိရဲ့ထိုင်းတော်မင်းကြီးဆွေနဲ့နှုတ်ထိုင်းတော်ရှင်မျိုးမြတ်တို့ကဖ ्वा မြင်ပါဗါတယ်။ရှင်ရထုဟာတပင်ရွှေတိရဲ့သုံးလာကြည့်ပါလေ။ရှင်ရထုကိုဖ ्वा မြင်တဲ့နေ့မှာလိန်လီကားမှာထူးထူးခြားခြားပြားလာဆွဲပြီးငလင်5ချိန်လှုပ်ပါလေ။ တောင်မျိုးတစ်မျိုးလုံးလဲနေလေအတိနိမ့်နေဝယ်ပြီးတမျိုးလုံးပိတ်ပောင်နေကြတာဖြစ်ပါတယ်။ကလေးကိုမွေးတဲ့နေ့မှာမင်းစရတော်ဘုံကြီးအရှင်မဟိဏအင်းကိုကြွလာပါတယ်။မင်းကြီးဆွေလဲပြပါတဲ့လဲနေရပြင်ဆင်ပြီးတော့ဆရာတော်ကိုခစားဝင်ပါတယ်။ဆရာတော်ကဒီနေ့တွေ့ရတဲ့တိနမိတ်ကြီးတွေဟာအမတန်ကြောင်ရဲတဲ့အကြောင်းရှင်းပြပါတယ်။မင်းကြီးဆွေလဲဆရာတော်မိဏဆုံးအောင်နားထောင်ပြီးတဲ့နောက်ဒီနေ့သူ့အိမ်မှာတာယောက်ကြားဖွားမြင်တဲ့အကြောင်းနဲ့အင်းလီကားမှပြားဆိုးတဲ့အကြောင်းကိုပါရှင်းောက်ပါတယ်။ မင်းဂျပန်နီးယားကလေးရဲ့ဥပရိယဇာတာဂျိုနက်ခတ်တွေကိုတွက်ချက်ပြီးတော့ရဲထုတ်လို့နာမည်ပေးခိုင်းပါတယ်ကလေးကိုကောင်းဆောင်ဝေးမြှို့ကိုလက်အင်္ကာတွေကိုတခုခုမဖြစ်အောင်တေးကြပြုစုဖို့မှာ जा ပြီးဒီနေ့တွေ့တဲ့အတိတ်နမိ့တွေနဲ့ကလေးရဲ့ဇာတာကိုဖတ်ပြီးပြန်ကြွသွားပါတယ်ဆိုတော့မင်းကြီးညိုကိုဆရာတော်ဘာတွေဟောကြားသွားပါလဲတကတော့မင်းကြီးတွေတင်သားဟာမုတ်ချဧကရင့်မင်းတပါဖြစ်လိမ့်မယ်လေကားမှာပြာဆွဲရဆိုတာကတင်သားကြီးလာတဲ့အခါသူချေဘွားအောက်ကိုနိုင်ငံပေါင်းများစွာကခိုးလုံလာပြီး တိုင်းသူပြည်သားအပေါင်းရဲ့ခိုးလုံရဖြစ်လာလိမ့်မယ်ငလင်လှုပ်တဲ့ဆိုတာကကိုယ်မွေးတဲ့ကလေးရဲ့ဖုံးတခုကိုကဘာမကြီ ए, းကတက်တည်တည်တာဖြစ်တယ်။ဗௌဒုံနဲ့မှငလင်ခွန်းနှစ်ချောင်းလှုပ်တာကရေပြင်အလုံးကိုဆိုးရပြီးထိဆောင်မင်းပေါင်းရဲ့ဥခိုက်ခံရတဲ့စင်ပြူရဏတို့ရဲ့အရှင်ဖြစ်လိမ့်မယ်။စင်းနုဝေပြီးမှောင်တိဖုံးနေတာကတော့သူအုတ်ချုတ်တဲ့တိုင်းပြည်ဟာအေဂျန်တာယာပြီးစီပြင်ဝါပြောမှာဖြစ်တယ်။ဒီနေရာမှာအဲရစ်ခက်ကထွက်ခဲ့တဲ့တိုက်တပောင်းကိုတခါတည်းဖော်ပြပေးလိုက်ပါရစေ။ညီနောင်မြတ်သောအရှိတော် ချောဆောင်ရှင်ပင်အနောက်ခွင်လူရှင်ကြည့်ပြုမြို့တောင်ကိုကပောင်းချောင်းနဲ့ပေါလောင်းတခွင်လွန်စီပင်ပြီခွင်တိုင်းကြီးတိလက်တက်စင်ပြူသုံးဆီဘုံတန်းကြီးနေမီတဆောင်ထွန်းလက်တက်အနောက်ရော့စော့အရှိမိုးတောတောင်သားရသာသနာရောင်းဝထိန်ထိန်လင်းလက်နောက်ဆုံးစင်ကြီးဆွေရောင်ကြီးအမီးတွေကဖောက်လက်တက်ဆိုတော့အတိတ်ဆုတောင်းနဲ့ဖုံးကြီးတဲ့တပင်ရွှေထီးတပောင်းနဲ့လာတဲ့ရှင်ရဲတော်သူတို့ငယ်ဘွားကဘာတွေဆက်ဖြစ်မှာပါလဲ ရှင်ရထွေမိခင်ရှင်မျိုးမြတ်ဟာရုတ်တရက်ကြီးလင်းကကျမတန့်ဆွဲပါတယ်။မေမကောင်းအင်ကာရီနဲ့ပြည့်စုံတဲ့အတွက်မိကြီးမျိုးဟာတပင်ရွှေထီးရဲ့노တိုင်းမိခင်ပြည့်ခန့်ပြီးတော့လမ်းတော်နီးမှာအင်ကြီးတစားချင်းမြင်ပါတယ်။ရှင်ရထွေနဲ့노စုတ်ဖက်ဖြစ်တဲ့တပင်ရွှေထီးဟာရှင်မျိုးမြတ်ကိုသူ့အမေရင်းလိုချစ်တဲ့အတွက်တခြားအထင်းတော်တွေတပ်ပြီးအနေနီးပါတယ်။ရှင်ရထွေနောက်မွေးတဲ့ခင်ပုံတပင်ရွှေထီးအရင်မွေးတဲ့ခင်ခင်ကြီးတို့ဟာညီမရင်းလိုချစ်ကြသလိုတပင်ရွှေထီးနဲ့ရှင်ရထွေကလည်းအကိုကြီးနဲ့ညီလေးဆက်ဆံရေးဖြစ်ပါတယ်။ လိုမနမဆဆန်ရအချင်းနှစ်ခုကိုကြော်တွားတဲ့အခါမှာအယောင်နေပါလာခဲ့ပါတယ်။ဘင်းသားတို့တပင်းရွှေတီးကရှင်ရဲ့ထုတ်ရဲ့ညမခင်ဘုန်းကိုကြိုက်တာကအပြစ်မမြောက်ဘိမဲ့။အထိန်တော်ရဲ့တရှင်ရဲ့ထုတ်ကဘင်းသမီးတို့ခင်ခင်ကြီးကိုကြိုက်တဲ့အခါမှာတော့ဇာတရံတင့်သွားပါတယ်။အချောင်းကတော့မင်းကြီးတို့တီသွားတဲ့အခါအလွန်ဒေါသထွက်ပြီးတော့ငါသားတပင်းရွှေတီးနဲ့ဒန်းတူမြောက်စားထားတာကိုမထောက်မတန်အလာမှန်းတယ်။တတ်ဆေးလို့မိမ့်ထုတ်ပါတယ်။ ရှေးထို့လေအန်ရကိုကျိုးတွဲမိတဲ့အတွက်မင်းကြီးမျိုးကိုးကွယ်တဲ့မင်းစရတော်အရှင်မဟိန္ဒ်အကြောင်းကိုပြေးပါတယ်။မင်းမိတ်ထုတ်လိုက်တဲ့အတွက်စစ်ကဲတွေနဲ့ရင်မှတ်တွေဟာရှေးထို့ကိုတတ်ဖို့ဘုံကြီးเจ้าကိုရောက်လာပါတယ်ခတာကဘရင်ကိုးကွယ်တဲ့ဆရာတော်ဖြစ်တဲ့အတွက်ဘာမှမလုပ်ရဲသေးပဲအချင်းလေးကိုစောင့်ကြည့်ပြီးတော့ဘရင်စီပြန်လျှောက်ပါတယ်အင်းဝနယ်ရှမ်းတွေဟာတောင်ဘူတိုက်ဖို့ကြံနေတဲ့အချိန်ဖြစ်တဲ့အတွက်မင်းကြီးမျိုးလည်းစိတ်စိတ်သားနေပြီးရင်းနှဲမှာတော့တီးထားပါတယ် မင် so းစီရော်ရှင်မဟိနားဟာရှေကိုမြှော့တွေးတဲ့အတွက်ရက်ချုံစားတာပေးပြီးမင်းကြီးညိုစီကိုတွားဖို့ရှင်ရထုကိုစေလိုက်ပါတယ်။ရှင်ရထုနန်းတော်မှာဖန်းခံအပ်ပြီးမင်းကြီးညိုရှိရောက်တာနဲ့ဒလိုလျှောက်ပါတယ်။ဘုံတော်ကြည့်တော်မူသောမင်းတရားကြီးကတစ်ချက်လောက်အမိန်ထုတ်ကရှင်ရထုကိုဖန်းစီဆက်သစေဆိုတဲ့အချိန်အမိန်တော်မြတ်ကိုဦးထိပ်မှပန်းစင်သောအပြင်ဘုရားကျွန်တော်မျိုးကြီးကိုယ်ကိုကျွန်တော်မျိုးဖန်းစီပြီးချီတော်ရင်းတို့အရောက်ဆက်သချောင်းမှာအလိုရှိသလိုစီရင်တော်မူပါဖျား။ ပြေရောမှုတဲ့ရာဇဝတ်တော်ကိုပန်းကုံးအသွင်လဲတွင်ပန်းဆွန်ရွှေရှင်လန်းစွာခိုင်လူချောင်းမှာဖ ያ မြင်းကြီးဂျိုဟာတီချာဆေးဆိပ်ကြည့်ပြီးတော့ဟဲ့ရဲ့ထွန်းနင်းတဲရဲသလားတကယ်ပဲနင်းတဲရဲသလားလို့မေးပါတယ်တစ်ချက်လို့အမိတ်နဲ့အုတ်ချုပ်တဲ့ဘဝရှင်မေရကြီးရဲ့အမိတ်ဟာအေးဆက်ပြီးပြတ်သားနေပါပြီဘယံသမီးတော်ကိုတွားကြိုက်တဲ့ရှင်ရထကဘလို့ပြန်လျှောက်မှာပါလဲမန်လာဝရှင်မင်းကြီးကိုမြတ်တော်မူလျင်မညုံညင်ပဲရှင်လန်းစွာတေွင့်ချောင်းမှာကျွန်တော်မြည်ဒီအရှင်းစီစဉ်ရာကို ဝမ် saw, saw, းမြေ go, hmm. ာက <I> <ES> wow. so, ်စွာခံယူရစမြဲပါတတ်ထိုက်သည်မတတ်ထိုက်ဒီကိုစဉ်စားဆင်ခြင်တော်မူရန်ကျွန်တော်မျိုး၏ဇာတာကိုရှုစားတော်မူစေလိုပါသည်ဖေရှားမိကြီးမျိုးဟာရှင်ရထွေးဇာတာကိုကြည့်တဲ့အခါနောက်မှာဘုန်းတော်ကိုအထွတ်အထိပ်ရောက်မဲ့မင်းလောင်းဖြစ်တယ်ဆိုတာကိုတွေ့တော်ပါတယ်ဒီလိုရဲထွတ်ကိုတတ်လိုက်မယ်ဆိုရင်သူသားတပင်ရွှေထီးရဲ့ဌိနှံ့အတွက်ရံွယ်ရှင်းသောမှာဖြစ်ပေမဲ့သူမရှိတော့တဲ့နောက်တစ်ချိန်မှာမြမားတွေအာထာမီကိုရဖြစ်လာနိုင်မဲ့အရေးကိုတွေးပြီးတော့သူ့ရဲ့အမိန်ကိုပြန်ရုတ်သိမ်းလိုက်ပါတယ် အဲ့တော့မှမင်းကြီးညိုဟာသူ့ကင်နဲ့ကြောက်စီသားကိုထုတ်ပြီးဒီလက်သုံးတော်သားကိုကင်ဆွဲပြီးငါးသားတပင်ရွှေထီးကိုအမြင်ဆောင်ရှောက်ရမယ်လို့မိန့်တော်မူပါတယ်ဒီမင်ဟာမင်းကြီးညိုသူ့သားတပင်ရွှေထီးကိုပေးတဲ့အကောင်းဆုံးလက်ဆောင်ပဲဖြစ်ပါတယ်နောက်တစ်ချိန်မှာဘုရင်တော်ကြော့ထင်းတော်သားလွေရမယ့်အယူတွေကိုခတ်ခဲအောင်လုပ်တာကဒီပေးတဲ့တာဝန်ကိုကြုံးမအစင်ထမ်းထားတာကြောင့်ဖြစ်မယ်လို့တချို့သမိုင်းသူတွေကသုံးသပ်ကြပါတယ်ဆိုတော့နောက်ပိုင်းမှာပြန်တွေ့ပါပါခင်ဗျာကြည့်စုပြီးတော့အားလုံးကိုခြေစမြိုင်တင်ပါပါ